Hello, welcome to my tutorial channel. ဒီခေါက်ကျွန်တော်တို့ရဲ့ချက်လက်ဆော်တော့စကောင်ကတော့ဒရင်နောက်မှာလေးချက်စီကပါအဲ့ရနုံနုံချင်းမျိုးလုံးနှလုံးစောက်ဖွင့်ပြီဆိုတာနဲ့ဘာညာဆန်းရပါလိမ့်မယ်အဲ့ဆန်းကိုကျွန်တော်နည်းနည်းကြောခဲ့ပါတယ်အဲ့ဆန်းပြီးရဲ့နောက်မှာတော့သူအင်ကြီးလေးပါလေးကောက်လဲပြီးတော့အလုပ်ကိုထွက်လာခဲ့ဒီနေ့ကသူ့ရဲ့အလုပ်ပထမဆုံးနေ့ဒရင်တောက်အဖြစ်အလုပ်ဝင်ရမယ့်ပထမဆုံးနေ့ပေါ့နော်တိ
ไอ้อ้วยเนี่ยสกาลิบาลิပြောပြီးတော့သူ့ရဲ့အလုပ်ကိုထွက်လာခဲ့အလုပ်ကိုထွက်လာတော့မှနောက်တယောက်ကိုထပ်တွေ့တာကအဲတည်င်းစာတို့ဘာလို့ရောင်းနေအဖိုးကြီးပေါ့နော်သူ့ရဲ့ဆိုင်လေးကလမ်းမမှာပဲဖွင့်လာတာသူအိတ်တော့လဲအိတ်မှာပဲအိတ်တယ်အဲ့ဒီအဖိုးကြီးကလည်းအဓိကအရင်ဆောင်နေတဲ့တယောက်ပဲအဲသူကဂျက်စီကာကိုလှမ်းပြီးတော့နှုတ်ဆက်ပြီးတော့လက်လှမ်းပြလိုက်တယ်သူကလည်းပြန်ပြီးတော့နှုတ်ဆက်လိုက်တာပေါ့ဂျက်စီကာသူ့ကိုပြန်ပြုံးပြပြီးတော့သူ့ရဲ့ဆိုင်ကယ်ကိုဆက်ပြီးတော့စီးလာခဲ့အဲဒါကတော့သူတို့ရဲ့တရင်တောက်အလုပ်တိုက်ကြည့်ပါဖြစ်ချင်တော့အလုံးစားဝင်ဝင်ချင်းနေမှာပဲ तू อ่ะနင်းနေနောက်ကြနေနောက်ကြနေဆိုရောက်ကြနေဖောင်းတိုင်းနေအောင်နာနီဟိုမှာအစီဝေးစနေပြီအစီဝေးစနေတော့မြင်မြန် तू သွားတာဗောအစီဝေးကန်းနေဦးအစီဝေးကန်းနေဝင်ဝင်ချင်းမှာပဲဟိုဘက်ကအစီဝေးစနေပြီဆိုတော့လူတွေကစကားပြောနေကြပြီအားလုံးကမီတင်လုပ်နေတဲ့အချိန်မှာ तू ကနောက်ဆုံးမှရောက်လာဆိုတော့အကုန်လုံးက तू ဝိုင်းကြည့်ကြတယ်တကယ်ဆိုလို့ရှင်ကိုယ့်ရဲ့ပထမဆုံးအလုံးဝင်တဲ့နေမှာအကုန်လုံးကအေးအေးဆေးအဆင်ပြေပြေဖြစ်နေရမှာဒါပေမဲ့သူထင်သားသလိုဖြစ်မလာခဲ့ပါဘူးပထမဆုံးနေ့မှာအလုံးနောက်ကြသလိုမီတင်ခန်းထဲမှာလည်းနောက်ဆုံးမှရောက်လာရင်ဆိုတော့အဲနင်းနေတော့အဆင်မပြေဘူးပေါ့ပြောရမယ်ဆိုလို့ရှင်ဒါပေမဲ့ तू တောင်းတော့တောင်းမှမလို့ပါပဲ तू မတောင်းမှနိုင်ခင်လေးမှာပဲသူတို့ရဲ့ဂျာရဲ့စကားဆက်ပြောပါတယ်သူတို့ပြောနေတဲ့စကားပေါ့သူတို့ပြောနေတာဘာလဲဆိုတော့ရာဇဝတ်မှုတစ်ခုအကြောင်းဂျာကြီးပြောနေတာက तू ကအဲ့ရာဇဝတ်မှုကိုစိတ်ဝင်စားဘူးတဲ့ तू စိတ်ဝင်စားတာကဘာလဲဆိုတော့တကူတော့ပေါ်လာတဲ့ဟီးရိုးအဲ့လူပေါ်လာတာတလားလောက်ရှိပြီအဲ့သူအမြဲတမ်းပေါ်လာလို့ရှိရင်ဟီးရိုးဆန်ဆန်ပေါ်လာပါတော့။ဓမြတိုက်မှုတွေလို့ဗန်ဖောက်ထုံးမှုတွေအဲရာသွေးမှုတွေတခုခုဖြစ်ပြီဆိုလို့ရှိရင် तू ကပေါ်လာလိမ့်ရှိရယ်။နောက်ဆုံးမှာရဲရဲတွေ့တာကအဲ့လူဆိုးတွေကိုကျိုးနဲ့ချီထားတာအဲ့လူဆိုးတွေကိုတွေးတန်ရဲရဲနဲ့ပဲတွေးလိုက်ရတယ်။အဲ့လူကဘာသူမှလည်းမသိဘူး။အဲ့ရာသွေးမှုလောက်တဲ့လူတွေကိုဆုံးမှာပြီးတော့ပြန်ထွက်သွားလိမ့်ရှိရယ်ပေါ့နော်။ तू အဲ့လိုမျိုးရာသွေးမှုတွေမှာပေါ်လာလိမ့်ရှိပြီးတော့လူတွေကိုကူညီလိမ့်ရှိရယ်။အဲ့တော့သူပေါ်လာကနေကမျိုးရက်လူရက်လဲပြောကြတာပေါ့သူကြောင့်ဘာသူလဲမသိဘူးဘာလဲမသိဘူးအဲစိတ်ဝင်စားရေးပြောကြတာပေါ့မီဒီယာရဲ့အတွက်ကလည်းတော်တော်လေးကိုအဆင်ပြေရနေတာပေါ့နော်အထူးသဖြင့်လူတယောက်ပေါ်လာရဲအဲ့လိုမျိုးလူတွေကိုကူညီရဲသူကဘာသူလဲမသိဘူးပြောမယ်ဆိုလို့ရှင်စူပါမန်လို့ဖြစ်နေတာပေါ့အဲ့တော့ journalist တွေကလည်းသူ့အကြောင်းဝဲတွင်ရေးကြရဲခေါင်းစည်းအနေနဲ့ထည့်ကြရဲလူတွေကလည်းစိတ်ဝင်စားနေဖတ်ကြရဲအဲ့တော့မီဒီယာတွေကပြောကြရဲတဲ့ဂျာကြီးကအဲ့လူအကြောင်းကိုအဓိကသတင်းစာတွေမှာထည့်ချင်တာအဲဟိုတယောက်ကကြတော့မဟုတ်ဘူးမျက်ဆောင်တော့မှထိုင်နေတဲ့လူပေါ့နော်အဲ့လူကကြောင့်မဟုတ်ဘူးအဲသူကလူတတ်မှုအကြောင်းပဲရာဇဝတ်မှုအကြောင်းပဲအဓိကထားပြီးတော့ရေးချင်တာသတင်းဆိုတာအဲ့လိုပဲရေးရမယ်ပေါ့အဲ့လိုပဲသူတို့ညှင်းခုန်နေကြပေါ့ညှင်းခုန်နေအောင်မှာပဲဂျာကြီးကသူ့ကိုလှမ်းပြီးတော့ကြိလိုက်တယ်အနေပေါင်းဟိုကလေးမလေးရောမင်းရောဘလို့ထင်လဲဂျက်စီကာကိုလှမ်းကြည့်ပြီးတော့မေးလိုက်တယ် तू မဖြေလိုက်ရသေးခင်ပါပဲ तू ဖြေမလို့လှုပ်တော့မှာပဲအဲ तू နဲ့ဘေးချင်းကက်ရထိုင်နေတဲ့ကောင်မလေးကဖြေလိုက်တယ်တကယ်လို့ရဲရဲရတာဒီရသမှုကိုလိုက်တယ်ဆိုလို့ရှင်ဒီလိုမျိုးထူးဆန်းတဲ့လူကလည်းပေါ်လာကြအကြောင်းမရှိဘူးရဲရဲကကိုယ့်အလုပ်ကိုမလုပ်လို့မလို့ဒါဒီကိစ္စရဲ့ဖြစ်တာပေါ့ဂျာကြီးကဂျက်စီကာကိုဒေရိုးကြည့်တော့အဲထပ်မေးလိုက်တယ်ကဲမင်းကဘလို့လဲဘလို့မြင်လဲပေါ့မင်းအမြင်လေးလည်းပြောစမ်းမအောင်မင်းဘသူ့ကိုသဘောတူလဲပေါ့အဲဂျာကြီးပြောသလိုမျိုးပဲအတည်မလားလူတွေကထူးဆန်းတာလေးဘာလေးဆိုစိတ်ဝင်စားကြတယ်ဟုတ်သည့်ဖြစ်စေမဟုတ်သည့်ဖြစ်စေဒီလူအကြောင်းကဘာလဲမသိဘူးဆိုတော့အလုံးကစိတ်ဝင်စားနေတဲ့အချိန်မှာဒီလူရဲ့အကြောင်းကိုအဲဇလန်းလေးလိုမျိုးပေါ့နော်စတိုရီလေးလိုမျိုးလူတွေစိတ်ဝင်စားအောင်ဆွဲဆောင်နိုင်ရင်ဆိုတော့အဲထင်မြင်ချက်ကိုလိုက်မလားပေါ့ဒါမှမဟုတ်ဟိုလိုပြောသလိုရာဇဝတ်မှုအကြောင်းကိုပဲဒီကထားပြီးတော့ခေါင်းစည်းအနေနဲ့ရေးမလားအဲဒါမှမဟုတ်လို့ရှင်လဲသူနဲ့ဘေကျင်းကရက်မှာထိုင်နေတဲ့ကောင်မလေးပြောတဲ့အကြောင်းအောက်ပဲရေးကြမလားပေါ့ကျွန်တော်ကတော့ပုံစံတစ်ခုကိုရွေးလိုက်ပါတယ်ဟုတ်ကဲ့ပြောမယ်ဆိုလို့ရှင်မျိုးတိုင်းလူလူကတော့ရာဇဝတ်မှုတွေဖြစ်ကြရမလားဘာပဲပြောမတ်စတာထားရဲ့ဟီးရိုးဆန်ဆန်လူတယောက်ဆိုတာကတော့လူတွေစိတ်ဝင်စားစရာအကြောင်းအရာအစ်တစ်ခုပေါ့လောလောဆယ်မှာလည်းဒီမျိုးတစ်ခုလုံးကသူ့အကြောင်းပဲပြောနေကြသူ့အကြောင်းပဲရေပန်းစားနေကြဆိုတော့ဒီအကြောင်းကိုခေါင်းစည်းအနေနဲ့သတင်းစာမှာထည့်လိုက်လို့ရှိရင်လူတွေဘလောက်စိတ်ဝင်စားမလဲပေါ့အဲအဲ့တော့သူတို့ရဲ့ခေါင်းဆောင်ကလည်းသူ့ရဲ့အယူဆကိုလိုက်တယ်ဆိုတော့သဘောကျသွားပါတယ်
ဘာပဲပြောပါအဲ့ meeting ကဆက်ပြီးတော့ဆွေးနွေးကြရဲညှင်းခုန်ကြရဲဘာညာပေါ့ပြီးရနောက်မှာတော့သူတို့အလုပ်ပြီးသွားတယ်အလုပ်ပြီးသွားတော့သူ့ရဲ့ပထမဆုံးအလုပ်အနေနဲ့သူလုံးဝမဲ့တာဝန်ပေါ့နော်ဘာလုပ်ရမလဲဆိုတာကိုကောင်မလေးတယောက်ကလိုက်ပြီးတော့ပြပေးတယ်သူအလုပ်လုပ်ရမဲ့နေရာသူလုံးဝမဲ့တာဝန်လေးကြီးလိုက်ပြီးတော့ပြပေးရပေါ့ဒီလူတွေကတော့သူ့ရဲ့လုံးဖို့ကိုင်မတ်တွေအနေနဲ့ဒီဂိမ်းတစ်ခုလုံးဇလန်းတစ်ခုလုံးမှာကြုံရမဲ့လူတွေပြောမယ်ဆိုလို့ရှင် story line ကထူးထူးတော့မရှိပါဘူးသူကသတင်းထောက်မလေးတယောက်အဲ့ရာသွုံးမှုတွေကိုနောက်ကိုလိုက်ပြီးတော့ဒီသတင်းစာနဲ့ကိုက်ညီမဲ့သတင်းစာမှာလူစိတ်ဝင်စားမဲ့အကြောင်းအရာလေးပေါ့နော်အဲ့အရာတွေနဲ့ပတ်သက်ပြီးတော့သတင်းတွေလိုက်ရှာရတယ်သတင်းတွေလိုက်ရှာရင်တော့မှသူ့ရဲ့ကိုကြီးကိုရာလှေဝက်ချက်လေးတွေပြီးတော့သတင်းရဖို့လှုပ်ဆောင်ရတဲ့ကိစ္စလေးဂျာရဲကဒီ80 plus game လေးပေါ့အဲ့ဂျာရဲမှာမှပြန်တန်းတန်းကောင်းမလေးတယောက်ဖြစ်ရွေးချင်လားမရွေးချင်လားဆိုတဲ့ choice ကလေးကြီးလည်းပါတယ်ဒါတော့ကိုယ့်ရဲ့ choice ပါဒီ game ကမရှင်းမပါဘူးဆိုတော့ကြတော့ A C ဆော့လို့ရပေါ့နော် choice လုပ်ပေးအောင်မယ် choice game လေးပါ sense နေမလို့အောင်တော့တေချာလေး choice ပေးဖို့လိုပါလိမ့်မယ် sense ကတော့တော်တော်လေးပါတယ် animation ကလည်းတက်ရတဲ့အတန်လည်းပါတယ် animation ကအရန်ကို smooth ဖြစ်ပြီးတော့တည့်ရလို့မလို့ animation နဲ့ပတ်သက်လို့ရှင်နောင်နာရစရာမလို့တဲ့ game လေးပေါ့နော်ဒါပေမဲ့သူ့ရဲ့ sense ကနည်းနည်းတော့တူတယ်ဆိုတော့ပြောမယ်ဆိုလို့ရှင်သူ့ရဲ့ sense ကိုအတန်ပါရော animation တည့်ရတာရောဒါပေမဲ့sense မှာကျတော့နည်းနည်းလေးသွားတူတာရောအကုန်လုံးခြုံပြီးတော့သူ့ကိုအမှတ်ပေးရမယ်ဆိုလို့ရှင် dan မှာ 7.5 လောက်ထိတော့ပေးပါရယ် graphic resolution ကလည်း bro မြင်ခဲ့တိုင်းပဲလုံးဝအကျန်းစာကြီးအခိုက်တာ design ကတော့ကျွန်တော်အနေနဲ့ကတော့တာမန်လောက်ပဲမြင်ပါရယ်storyline ကြရင်ကတော့သူ့ရဲ့ game တစ်ခုလုံးကိုလုံးဝ skip လုပ်ပြီးတော့ကြော်မယ်ဒီက sense ကိုပဲကြည့်မယ်ဆိုလို့ရှိရင်နိုင်ဝက်လောက်တော့တွားကြမယ်ဗျအစားလေးဖတ်ပြီးတော့ဒီ game ကိုဆော့မယ်ဆိုလို့ရှိရင်တော့တော်တော်လေးကြာတာပေါ့နော် game တစ်ခုလုံးကို skip လုပ်ပြီးတော့ sense လေးတွေပဲကြည့်မယ်ဆိုရင်တော့မနိုင်ဝက်ကြရဲဆိုတော့ bro စဉ်းစားကြည့်ပါ storyline ကနည်းနည်းရှိရလို့ပြောလို့ရတယ်သူ့ရဲ့ version ကတော့လောလောဆယ် 0.5 ပါမကဝိုင်းနဲ့ file size ကတော့900ကျော်ရှိပါတယ် data မှာ pro တွေတော့ကတော့မတန်ပါဘူးမတောင်းပါနဲ့အဓိကဒီ game ကိုစပြီးတော့ solve ဖြစ်တာဘာလို့လဲဆိုတော့အရင် version တွေတော့ဒီ game ကတိတ်ပြီးတော့နံပါတ်မကြီးခဲ့ဘူးပေါ့နော်အခု version 0.5 ကြာမှလူပြောတော်တော်များလာရဲ့ broker မတော်တော်များလာလို့မလို့ search ကြည့်ရမဆိုးပါဘူးသူ့ရဲ့ storyline ကရန်ကြီးစက်ဝင်စားဖို့ကောင်းတယ်ထဲမှာတော့မပါပါမိသူ့ရဲ့နေစဉ်ဘဝလေးပေါ့နော်တင်းထောင်တယောက်ရဲ့နေစဉ်ဘဝလေးတွေသူတင်းရအောင်ဘယ်လိုမျိုးရှာဖွေရတယ်လဲဆိုတဲ့အကြောင်းအရာလေးကြီးပြီးတော့ကျတော့ဒီရဲကဇက်ကောင်လေးတွေရဲ့ဇယိုက်ပေါ့နော်အရန်ဆက်ဆောင်မဲ့ဖြစ်ဖြစ်အဓိကဆက်ဆောင်မဲ့ဖြစ်ဖြစ် तू ကဇက်ကောင်တယောက်ချင်းစီကိုဇယိုက်တစ်မျိုးစီထည့်ပေးထားတယ်ခုနကမီတင်ခန်းထဲမှာဆွေးနွေးရပုံစံဆိုလို့ရှိရင်လည်းတယောက်ကိုသဘောထားတစ်မျိုးစီပေါ့နော်ကွဲလဲတဲ့အချက်ကလေးပြီးတော့ကျတော့ကျွန်တော်တို့မြန်မာဘောကားတွေမှာလိုမျိုးမဟုတ်ဘူးအဲ့ဒါပါကြီးအဲ့ဒါပါကြီးလေဒီလူကကောင်းပြီဆိုလို့ရှိရင်လည်းလုံးဝလူကောင်းကြီးပုံစံမျိုးဆွဲထားတာမျိုးမဟုတ်ဘူးပေါ့နော်လူသိုးဆိုလို့ရှိရင်လည်းအဲ့ဒီလူကဘီလိန်ဘာညာလုံးဝအဆိုးကျွဲဆွဲထားမျိုးမဟုတ်ဘူးအပြင်မှာလူတယောက်ကိုတွေ့နေရတယ်လို့မျိုးအပြင်မှာတွေ့ရတဲ့တကယ်တဘာဝဆန်ဆန်ဖြစ်ရလို့မျိုးပေါ့နော်လူတွေရဲ့ဇယိုက်တဘာဝလေးထည့်ပေးထားရယ်အဓိကက story line ထက်ဇက်ကောင်ကြီးရဲ့ဇယိုက်တဘာဝကိုပို့ပြီးတော့သဘောကျရယ်နောက်ပြကြတော့ပြောခဲ့တယ်လို့ပဲ animation တက်ရတာလေးပေါ့နော်အရင် smooth ဖြစ်တာလေးကိုသဘောကျရယ်နောက်ပြကြတော့အတန်လဲပါရယ်ဆိုတော့ share mic တာပေါ့ mission လဲမပါဘူးဆိုတော့ဒီ game မှာဘလို့ဆော့ရမလဲဘာညာဆိုတာလဲကျွန်တော်ရှင်းပြရမှာမလို့တော့ဒီ game နဲ့ပတ်သက်တဲ့megabyte တွေဘာတွေ file size တွေအကြောင်းအရာဘာညာကိုလည်းတော်တော်များပြောခဲ့ပြီဆိုတော့ဒီ review လေးကိုဒီကုန်းချုပ်တင်ပြီလို့ထင်တာပဲပေါ့နော်ဒီ game နဲ့ပတ်သက်ပြီးတော့တခြားသိချင်တာလေးရှိလို့ရှင်လဲလာပြီးတော့မေးလို့ရပါတယ်ကျန်တာတွေကလည်းထပ်ပြီးတော့ spoil လို့ရှင်ရင်နည်းနည်းလေး game ရဲ့အရာသာပြတ်သွားမှလည်းစိုးပါတယ်ဒါကြောင့်မလို့ဒီ game လေးကိုဆော့ချင်တယ်ဆိုလို့ရှင်တော့ bro ပါသားပဲဆက်ပြီးတော့ search ကြည့်ပြီးတော့ဒီ Jessica ရဲ့နေ့စဉ်ဘဝမှာဘာတွေဖြစ်လာမလဲသူ့ရဲ့တရင်နောက်တယောက်ရဲ့ဘဝမှာဘယ်လိုမျိုးအကြောင်းအရာတွေပါဝင်ပတ်သက်လာမလဲဆိုတာကတော့ဒီ game လေးကိုစော်ရင်းနဲ့ပဲ bro ကကြည့်ပေးပါလို့အဲ့တော့ဒီ game လေးကိုထုံးစံတိုင်း YouTube Premiere အောက်ကကွန်မတ်မှာ game link ချပေးထားပါရယ်ထုံးစံတိုင်းမီကာလေးနဲ့ပါဆိုတော့မီကာကောက်လေးဖောက်ပြီးမှတောင်းပေးပါနောက်ထပ် storyline စိတ်ဝင်စားစရာကောင်းတဲ့ game လေးတွေတို့မခဝိုင်း file size တက်တာရဲ့ game လေးတွေတို့ဒါမှမဟုတ်လို့ရှင်လည်း animation တက်ရတဲ့ game လေးတွေတို့ဒါမျိုး 80 plus game လေးတွေ support ဆော့ကျင်နေဆိုလို့ရှင်တော့ channel လေးကို subscribe လေးလောက်ထားပေးပါနောက်ထပ် game တွေအများကြီးနဲ့ပြန်လာခဲ့ပါမယ်လောလောဆယ်မှာတော့ဒီ video လေးကိုဒီလောက်နဲ့ပဲအဆုံးသတ်ပြီးတော့ bro အားလုံးကိုနှုတ်ဆက်လိုက်ပါရယ်အလုံးမဲ့ see you ပါကျွန်တော်တို့နောက် video ကြမှာပဲပြန်တွေ့ကြပါမယ်နောက် video တွေမှာဘယ်လို game တွေတင်ဆက်ပေးသွားမလဲဆိုတာကတော့ခမီးစောမှာ